မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တက်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ရှမ်းမြောက်ဒေသတွင်စတင်ခဲ့သောတစ်ထောင်၂၀ခုဆစ်စင်ရေးနိုင်ငံလုံးအဆင့်ဆစ်စင်ရေးဤပထမအဆင့်ဖြစ်ပြောင်းလဲသွားပြီဟုမြောက်ပိုင်းမဟာမိတ်ညီနောင်အဖွဲ့ကြီးညာတဲ့တွင်ကိုတက်ဆက်ပေးပါမယ် ရှမ်းပြည်နယ်မြောက်ပိုင်းတွင်စတင်ခဲ့သောတစ်ထောင်၂၀ခုဆစ်စင်ရေးသည်နိုင်ငံလုံးအဆင့်ဆစ်စင်ရေးဤပထမအဆင့်အဖြစ်ပြောင်းလဲသွားပြီဖြစ်ကြောင်းမြောက်ပိုင်းမဟာမိတ်ညီနောင်သုံးဘွယ်ကကြေညာသည့်လက်ရှိတိုက်ပွဲများဖြစ်သောကိုကံတအောင်းနှင့်ရခိုင်ဒေသတွင်အပါအဝင်စခိုင်းတိုင်းမန္တလေးတိုင်းကချင်ပြည်နယ်ချင်းပြည်နယ်ကယားပြည်နယ်တို့တွင်တိုက်ပွဲများမှာတရက်ပြီးတရက်ပြင်းထန်နေခြင်းနှင
nationwide operation e patama song a sin min phit chang myaw pa nyin naw mahamait tong pwe ga pyaw so di sat sin ye yat paw 22 yat ta kala a twin shan myaw de ta ma nyin naw mahamait tong pwe a sa chi lai daw sat sin ye di lat shi a chein nai myanmar naingan ta hwan shi sit ye a shein ma ji ma che pyan la bi sit kaung si di ton lan ye in a su mya e tho sit ko myi pyin nwe ma twon lan nai daw cha a yat ta pi du mya a lu tha dai ka mya ta pwe a tong pyu ywe naingan ta ka sit upade ko chho phaw ka sit ya so mu mya ko nin sin yet set ju lo ni le yet shi chaung nyi naw mahamait tong pwe ka so di နိုဝင်ဘာလ16ရက်အတွင်းမိမိတို့ညီတော်မဟာမိတ်တုံးဘွယ်သည်ရခိုင်ရဲများနေသူရန်သူစစ်ကောင်စီ၏စခန်းကြီးငယ်များဗျူဟာကုန်းများနှင့်လက်နက်ကြီးများအားထပ်မံသိမ်းပိုက်ခဲ့ကြောင်း2029စစ်စင်ရေးတိုက်ပွဲများတွင်စစ်တပ်ဘက်မှတိုက်ဆုံသူစက်ငိတ်တင်ခဲ့သည်မှာအမှန်တင်ဖြစ်ပြီးတော်လည်ရေးတပ်ဖွဲ့များဘက်မှလည်းအကြအဆုံးအချို့ရှိခဲ့ကြောင်းထုတ်ပြန်ပြောဆိုသည့်နိုဝင်ဘာလ18ရက်နေ့နံနက်6နာရီအချိန်ကတွင်တောင်ပြည်နယ်တပ်မဟာတေစစ်ဒေသနံခမ်းမြို့ရှိစစ်ကောင်စီ၏စခန်းတစ်ကုံအားတောင်းတမတော် TNL ကထိုးစစ်ဆင်တိုက်ခိုက်ခဲ့ကြောင်းတိုက်ပွဲဖြစ်စဉ်နံခမ်းမြို့အခြေဆိုင်စစ်ကောင်စီလောက်ခံခလာယာ144မန်တပ်စခန်းမှာလက်နက်ကြီးဖြင့်ငါးကြိမ်ကုခိုင်မြို့နယ်အခြေဆိုင်စစ်ကောင်စီနံဖက်ကစခန်းမှာလက်နက်ကြီးဖြင့်12ကြိမ်ထက်မနည်းအပြင်းထန်ဖြစ်ခုတိုက်ခိုက်ခဲ့ကြောင်းသိရှိရသည်နိုဝင်ဘာလ18ရက်နေ့နံနက်6နာရီ50မိနစ်အချိန်ကနောင်ချိုမြို့နယ်ဂုတ်တွင်းအနီးတစ်ဝိုက်တွင်တအောင်တမတော် TNL MDY PDF ပူးပေါင်းတပ်ဖွဲ့ကစစ်ကောင်စီတပ်နဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းနိုဝင်ဘာလ18ရက်နေ့မွန်းလွဲ 2:45 မိနစ်အချိန်ခန့်ကြောင်မဲမြို့နယ်လုံချိန်ကျေးရွာနေ၌တအောင်တမတော် TNL MDY PDF ပူးပေါင်းတပ်ဖွဲ့တို့ကစစ်ကောင်စီနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းအလားတူနိုဝင်ဘာလ18ရက်နေ့မွန်းလွဲ 2:38 မိနစ်အချိန်ကိုကန်းတမတော် MDAA ကကိုကန်းခရိုင်ရှိရှန်းဒေသချင်းချင်းထံကျေးရွာအနီးရှိစစ်ကောင်စီအမှတ်နှစ်တပ်စခန်းကိုအပြီးသက်ချေမှုန်သိမ်းပိုက်ခဲ့ကြောင်းသိရှိရသည့်ထိုအပြင်ရခိုင်တပ်တော်အေကစစ်ကောင်စီ၏မောင်နှောင်းခြေဆိုင်ဒုံညိုနေသားဆောင်စခန်းကိုနိုဝင်ဘာလ16ရက်နေ့နနက်10နာရီချိန်ခန့်မှာစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးနိုဝင်ဘာလ18ရက်နေ့မိုးလက်တနာရီချိန်တွင်အပြီးသက်ချေမှုန်သိမ်းပိုက်ခဲ့ကြောင်းသိရှိရသည်နိုဝင်ဘာလ16ရက်နေ့ကလည်းတောင်းတမတော် TNL ကနမ်ခမ်းမြို့နယ်နောင်အင်ကျေးရွာတွင်အခြေဆိုင်ထားသောစစ်ကောင်စီ၏တာကွန်တပ်စခန်းအားအပြီးသက်ချေမှုန်သိမ်းပိုက်ခဲ့ပြီးကိုကန့်တပ်မတော် MDAA ကကိုကန့်ခရိုင်တုံးရှမ်းဒေသရှိခုတ်ထန်တပ်စခန်းနှင့်ရှီရှမ်းဒေသရှိရှင်းဖောက်လုတပ်စခန်းနှစ်ခုအားအပြီးသက်ချေမှုန်သိမ်းပိုက်ခဲ့ကြောင်းစစ်ကောင်စီသည်၎င်း၏ခုတ်ထန်တပ်စခန်းအား6နာရီကြာခုခံကာကွယ်ခဲ့ပြီးနောက်တော်လန်ရေးတပ်ဖွဲ့ဝင်များ၏တိစက်မှုများစွာဖြင့်အဆုံးသက်တိုက်ပွဲကိုအောင်မြင်စွာဖော်ဆောင်နိုင်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်။ဒီနောက်သုံးပွဲ၏စစ်စင်ရေးဆင်နွှဲနေသည့်နေရာဒေသများနှင့်တခြားသောစစ်စင်ရေးဆက်ဆက်နေရာများတွင်စစ်ကောင်စီသည်၎င်းတို့လေးစင်ရက်ဆက်လက်လုံဆုံးရှုံးနေသည့်မြို့ကြီးများကိုပြန်လည်ရယူနိုင်ရေးအတွက်အလွန်ဖြတ်အားပြင်သောလက်နက်ကြီးများဖြင့်လေကြောင်းတိုက်ခိုက်မှုကိုအဆုံးစွန်အားထားနေရပြီးရခိုင်ဒေသမှာဆိုလျင်ပင်ရေချောင်းတိုက်ခိုက်မှုများကိုပါပြုလုပ်လာကြောင်းအဖက်ဖက်မှရှုံးနေနေသည့်စစ်ကောင်စီသည်စစ်ရေးရင်ဆိုင်မှုကိုစစ်မျက်နှာစာများတွင်ပြန်လည်ခုခံနိုင်ခြင်းမရှိတော့ဘဲကြီးရည်လေးထိုးစစ်များဖြင့်အရက်သားပြည်သူများအားရည်ရွယ်ချက်ရှိရှိဖြင့်ပြစ်မှတ်ထားတိုက်ခိုက်သောစစ်ရာဇဝမှုများကိုကျူးလွန်နေခြင်းနှင့်အရက်သားပြည်သူများနေထိုင်ရာမြို့များကို၄ဘက်လေးတန်းဝန်းရံပိတ်ဆို့ကလူသားတိုင်းကအပြည့်အသုံးပြုသောတံပြန်ထိုးစစ်များဖြင့်တုံ့ပြန်နေခြင်းသည်ပင်လည်းနိုင်ငံတကာစေဥပဒေနှင့်ပြောင်ပြောင်တင်းတင်းဆန့်ကျင်နေသောလုပ်ရဖြစ်ကြောင်းညီနောင်မှမိသုံးဖွဲ့ကပြောဆိုသည်အပင်းနာစင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်